Okay, alo me menglaba knowledge be kumna training wa chu ba chano detail khaw phopya video chapter ka chano do di Windows 7 ma chano Windows 7 ma bhasa me lam tu ro lesson ya da be phise or message tenge jin si ya be walai de phise ama mimi ye sai ba bya bhasa di man mati phit ne uma Tayot sa phit kon phit na me Korea phit kon phit na me India sa phit kon phit na me no da myo di lo sa ri po no da kaung ni ko display language lo khaw de di kaung ni di lo phit ne yin chano ro blo pyaung ma le uba ma chano ro di property ba twa ji me okay no di property ba ma twa ji me so yin chano ro di language they are phit ne de Tayot sa khona pyaw Tayot sa Korea Japan India da myo yi phit ne de so chano ro blo pyaung ma le no di ma blo pyaung ja ma le okay ai ro ai di pyaung ni lo phot pyat ma phit ba no ke set pi do ji jaw Okay, so da so yin chano ro yin song lo ma ga language they pyaung mo twa control panel ko twa ba me okay control panel ko yaw me chano ro legu zone language and region and language ko sha lai ba da yi sa ri ma phat bu uba ma Japan Tayot India Korea ri phit ni no chano do kaba long pong lo ne nai pong lo twi aung sha lai ba okay okay di ma twi ba bi no ai ro account le ko hnai lai ba me okay အဲ့ဒီ column နှိပ်လိုက်ပြီးအပေါ်ကနေပြီးတော့တရမြောက်เนาะဒီကောင်ကဘာလဲဆိုတော့ keyboard language လို့ခေါ်ပါတယ်เนาะ keyboard language ကိုဘာဂျပန်ကိုရီးယားသိကြရမလို့ဆိုဒါလေးဝယ်အတင်မှတ်ထားလိုက်ပါတရမြောက်အကောင်လေးနှိပ်လိုက်ပါနှိပ်လိုက်ပြီးတော့ကျွန်တော်တို့ကအခုသွားမှာဒီဒုတိယမြောက်ကျွန်တော်တို့စာတန်းဇယားကိုဖြစ်ပါတယ် okay ဒီနေရာမှာဒီပုံစံမျိုးမပေါ်တဲ့လူကြီးရှိကောင်းရှိနေမှာတဲ့ Windows 7ဒါဆိုရင်ဘာကြောင့်ဖြစ်တာလဲဆိုရင် Windows update ကြောင့်ဖြစ်တာပါno window update ကြောင့်ဖြစ်တာပါအဲ့တော့ window update ဖြစ်လို့အတွက်ကျွန်တော် window update ကိုတွက်ကြည့်လို့ရပါတယ်เนาะဒီအဆင့်ကိုခဏရထားပါမယ်အဲ့မှာဒီမှာဒီလူမပေါ်တဲ့လူတွေပေါ်တဲ့လူတွေအတွက်ကတော့ရှင်းပါတယ်ဒီဇာတ်လေးပေါ်တဲ့လူတွေအတွက်ကိုရှင်းဆက်ပြပါတော့ဒီဇာတ်လေးပေါ်ရင်ဒါ install language ပါเนาะအဲ့မှာဒီ school down လေးရှိပါတယ်เนาะ arrow down လေးရှိပါတယ်အဲ့ဒီကောလေးနှိပ်ချလိုက်ပါ okay ဒီမှာ English ဆိုတာလေးရှိပါတယ်သက်ဆိုင်ရာဘာသာစကားဥပမာ Korea ကမိမိပြောင်းထားနေတဲ့ပြောင်းနေတဲ့ Korea Japan Indiaနော်ဒါမျိုးတွေတရုတ် Chinese ဒါမျိုး traditional Chinese or tradition အများကြီးရှိတယ်ပေါ့နော်အဲ့ဒါကောင်တွေရှိဟောင်ကောင်တွေပါရှိတယ်ပေါ့နော်အဲ့ဒီကောင်တွေဖြစ်နေတယ်ဆိုရင်ဒီ English ကိုပြန်ပြောင်းလိုက်ပါမယ် okay အဲ့ဒီထဲမှာ English ကိုလည်းမတွေ့ဘူးဆိုလဲခုနပြောတဲ့ Windows update ကိုလည်းတွားမှာအဲ့တော့ဒီဇာတ်ကြီးမတွေ့ရင်လည်း Windows update ကိုတွားရမယ်အဲ့ဒီဇာတ်ကြီးတွေ့ပြီးဒီထဲမှာ English စာမရှိဘူးဆိုလဲ Windows update ကိုတွားရပါမယ်နော်အဲ့ဒီရှင်းပါတယ်ထင်တယ် okay အဲ့တော့ကျွန်တော်တို့ Windows update ကိုတွားပါမယ်ဒီကောင်ခဏထားပြီးတော့Windows update ကိုကျွန်တော်တို့တွားပါမယ် okay ဒါဆိုကျွန်တော် Windows update လေးကိုကြောင်းအောင်ရှာပြီးတော့ဒီမှာ Windows update လေးကိုနှိပ်လိုက်ပါ okay ဒီမှာ Windows update မှာကျွန်တော်ဒီလိုပေါ်လာပါတယ် Windows update မှာဒီလိုပေါ်လာတော့ဒါဆိုရင်ဒီ Windows update ထည့်ရသေးဘူးဖြစ်တယ်ထည့်ဖို့အတွက်ကိုပြောနေတာဖြစ်တဲ့အတွက်ဒါထည့်လိုက်ပါဒါဆိုရင်တော့ပြောစရာမလိုတော့ဘူး okay အဲ့ဒီထဲမှာထည့်တဲ့ထဲမှာလည်းမပါသေးဘူး language ပဲမပါသေးဘူးဆိုထည့်ပြီးတော့ download ဆွဲဖို့ check update ကိုနှိပ်ပေးပါเนาะ check update ကိုထပ်မှန်ပြီးတော့နှိပ်ပေးပါ okay ဒါဆိုရင်မိမိရဲ့ language ကြလာပါလိမ့်မယ်။ညမချက်ကိုကျွန်တော်ချက်ပေါ် update ကိုနှိပ်ပေးပါ။ okay ဒီလိုမျိုးမှလည်းမလုပ်ချင်ဘူး။အချိန်နဲ့အញ្ញမ်းကိုကြားတယ်ဗျာ။ကျွန်တော်ကချက်ချင်းကိုဆွဲချင်တယ်ဗျာ။မိ language ပဲချက်ချင်း download ဆောင် Windows update ထဲကမလို့ချင်းတော့ဗျာ။ကျွန်တော်ချက်ချင်းပဲရောဆိုပြီးတက်ပြီးထည့်ချင်တယ်ဆိုရင်ကျွန်တော်တို့ manually download သွားစဖို့လိုအပ်ပါတယ်နော်။ okay manually download သွားစဖို့လိုအပ်ပါတယ်။အဲ့ဒီအတွက်ကျွန်တော် manually download ဆွဲဖို့အတွက်ကိုလည်းဖော်ပြပါမယ် okay အဲ့တော့ကျွန်တော်တို့ဒီ Windows update ထဲမှာမလို့ချင်ဘူးမရှိသေးတဲ့လူဆိုရင်ဒါ manual download သွားဆက်ပါနော်ဒီ Windows update ကနေ easy ပဲလုပ်မယ်ဆိုရင်လည်း restart now လေးနှိပ်လိုက်ပြီးတော့ update ကိုချက်ပေါ် update မရမချင်းချက်ပေါ် update နှိပ်ပေးအောင် okay ဒီလိုရှင်းနေတယ်နော်အဲ့တော့အခုဒီမှာကျွန်တော်က English စာကျွန်တော်ပြောင်းလိုက်ပါတော့မယ်နော်အဲ့တော့ကျွန်တော်ထဲမှာ English စာဖြစ်တယ်အဲ့တော့ဒီຢာကိုကျွန်တော်တို့ဒါထားပါတော့ Windows update လေးနေပြီးတော့ English စာပေါ်လာပြီပေါ့နော်ဒီ English စာလေးကိုပေါ်လာတော့ကျွန်တော် English ကိုပြောင်းဖို့ပဲလိုတော့ရဲဆိုတဲ့ table လေးကိုကျွန်တော်နှိပ်ပါမယ်နော် okay ဒီမှာကဘာလုံးပုံနဲ့နိုင်ပုံလေးကိုပြောတယ်နှိပ်လိုက်ပြီး
okay တတိယမြောက်အပေါ်ကတတိယမြောက်စာကြောင်းပြီးတော့ဒုတိယမြောက်ဇရာနော်အဲ့မှာကျွန်တော် language school down လေးရှိတယ်အကောင်နှိပ်ချလိုက် English ကိုပြန်ရွေးမယ်ပြီးတော့ကျွန်တော်တို့ apply ဒါက okay ပေါ့နော်ဒါ log out ထွက်တော့မယ်တဲ့ငါတို့ log out ထွက်မှာပြောင်းမှုဖြစ်မှာပါတဲ့ okay အဲ့တော့ကျွန်တော်အကောင်နှိပ်လိုက်ပါတယ်โอเคအားလုံးပဲတွေ့လားမသိဘူးဒီမှာကျွန်တော်တို့ဒီအင်္ဂလိပ်စာတွေဖြစ်သွားပြီအရင်တုန်းကကျွန်တော် Brunei စာကြီးဖြစ်နေတယ်โอเคနော်ခုနကတော့ကျွန်တော်ပြောပြလိုက်နော်ပြရင်နော်ခုနကတော့ပုံစံနဲ့ခုနဒီမှာစာတွေဆိုရင်အခုပြောင်းနေအခုဆိုရင် English language international language ဖြစ်သွားပြီโอเคနော်ခုနက Bangladesh language ဖြစ်နေတယ်နော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့အခုတစ်ခေါက်ကြာရင်ကျွန်တော်ခုနပြောသလိုအဲ့လောက်အချိန် Windows update တွေကနေ language တွေဆွဲဖို့အတွက်ကိုအချိန်ပေးနေဦးတိုက်ကြီးပဲဆွဲခြင်းနဲ့ဆွဲပြီးတော့ installation ပဲထည့်လိုက်မယ်ဆိုတဲ့လူတွေအတွက်လာပါပြီ okay အဲ့တော့နှစ်တရ browser ဖွင့်လိုက်ပါအခုကျွန်တော်က Google Chrome သုံးပါတယ် okay ဒါကတော့ internet ရှိနေဖို့လိုပါတယ်ဒါအရင်ယူရှင်းပါတယ်ဘာလဲဆိုတော့ကျွန်တော်တို့ Windows 7 language base ဆိုပြီးရိုက်ထည့်ပြီးတော့ Google မှာရှာလိုက်ရအောင်မယ် official website ဖြစ်တဲ့ Microsoft နေပြီးတော့ supporting ကနေပြီးတော့ document supporting ကနေကြာလာပါလိမ့်မယ် okay အဲ့တော့ကျွန်တော်တို့အဲ့ဒီကောင်ကိုပဲဆောင်းပြီးတော့ကြည့်လိုက်ကြအောင် okay display okay အဲ့တော့ဒီမှာ language pad တွေကြာလာပါပြီ language pad for Windows เนาะကျွန်တော်တို့ဒီ Windows 7 အတွက်ကိုကျွန်တော်တို့က language pad တွေကြာလာပါပြီเนาะအဲ့ဒီတော့ဒီမှာဒီကောင် Microsoft က official ကနေ supporting ကနေပေးတာပေါ့เนาะခုနကကျွန်တော်ပြောတယ် okay အဲ့တော့ကျွန်တော်ဒီကောင်လေးနှိပ်လိုက်မယ်ဒီမှာ Windows 7 ကိုရောက်ပြီ Windows 7 ကိုရောက်ပြီဆိုတော့ကျွန်တော်တို့ကဒီမှာ Windows 7 language တွေကိုကျွန်တော်တို့ကြည့်မယ်မိမိဆွဲကျင်တဲ့ language တွေကိုကျွန်တော်တို့ဆွဲလို့ရပါတယ်နော်ဒီမှာ download method တော့ကတဲ့နောက်ဆိုရင်ကျွန်တော် download ကြလာမယ်ဒီမှာ Afghan ဒီမှာ Albion Upgrade ဒါ Arabian နော်အကလုံးရှိတယ်ဒီမှာဒါဆိုရင်ဒီကဲနော်ဒါဆိုရင်ဒါဆိုရင် Windows update ထဲမှာပါမယ်လို့ပြောတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီကောင်ဆိုတော့ Windows update ကိုကျွန်တော်တို့for update ဆိုပြီးတော့အမြဲတမ်းနှိပ်ပြီးပါနော်အဲ့တော့အများကြီးရှိပါရဲ့เนาะဒီမှာအကလုံးအများကြီးရှိတယ်အဲ့တော့တခုမဟုတ်တခုဆွဲလိုက်ပါဗျာမိမိစိတ်ကြိုက်ထားလေးကိုကတဲ့နောက်လေးနှိပ်လိုက်ပါโอเคအဲ့တော့ကျွန်တော်တို့မိမိဆွဲလို့တဲ့ကျွန်တော်တို့မိမိဆွဲလို့တဲ့ဟို language ကိုကျွန်တော်ကတဲ့နောက်လေးကိုနှိပ်လိုက်ရမှာပဲเนาะအားလုံးပဲနားလည်သဘောပေါက်မယ်လို့ထင်မြင်ယူဆတယ်ဗျเนาะနားမလဲကွာသို့ပြီးမဟုတ် comment မှာmessenger မှာเนาะကျွန်တော်ကိုလာရောက်မင်းမြတ်နှံ့ပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်เนาะ